ကာမေစုမိစ္ဆာစာရာကံဟာအိမ်အောင်ရှိရဲ့လူနဲ့ပြင်မမိမထိုက်တာမျိုးလားရှင်ဗျာ။ယခုခေတ်လူနေထိုင်မှုပုံစံမျိုးမှာ living together နေလို့ရှင်ရောဒီကံထိုက်ပါသလား။နောက်တစ်ခုကကြတော့ယောက်ျားဖြစ်သူကအပီးတိုင်ယဟန်ဝတ်ခဲ့လို့ရှင်မိမဖြစ်သူကို꽌ရှင်ခွင့်ပေးခဲ့စင်ပါသလား။ 꽌ရှင်ခွင့်မပေးဘဲယဟန်ပေါင်နဲ့နေနေပါကလည်းအဲ့ဒီယဟန်နဲ့ဒီမိမနဲ့အကျဉ်းလင်များဖြစ်မြောက်နေစေလားရှင်ဗျာ။ဟုတ်ပြီ။ကာမေတုမစ္ဆာစာရကံဟာအိမ်နောက်ရှိတဲ့သူနဲ့ပြမမိမထိုက်တာမျိုးလားဆိုယောက်ျားဘက်ကကြည့်မယ်အမျိုးသားတွေမပြင်းမှားရမယ်အမျိုးသမီးက20ရှိတယ်မှန်ပါဗျာအကြမ်းကြီးပြောမယ်ဆိုရင်အမေရဲ့အုတ်ထိန်မှုအောက်မှာရှိတယ်အဖေရဲ့အုတ်ထိန်မှုအောက်မှာရှိတယ်မိဘနှစ်ပါးလုံးရဲ့အုတ်ထိန်မှုအောက်ညီကောင်မောင်နှမတွေရဲ့အုတ်ထိန်မှုဆိုလိုတာကမိသားစုဝင်ဖြစ်လာလို့ရှိရင်တမိသားစုရဲ့ဆောက်ရှောက်မှုလို့ခေါ်တာပဲဒါ responsible ဖြစ်သွားပြီလေဆွေမျိုးတော်လာပြီဆို responsible အဲ့ဒီအပြိုပဲဖြစ်စေယောက်ျားတွေကအမေရဲ့ထိမ့်သိမ့်ဆောက်ရှောက်မှုအဖေရဲ့ထိမ့်သိမ့်ဆောက်ရှောက်မှုတွေမကင်းသေးတဲ့အမျိုးသမီးတစ်ယောက်နဲ့ပြန်မလို့ရှင်ကမိသမီးဆက်ဆံကထိုက်တယ်နောက်တစ်ခါကြတော့မယားဆယ်မျိုးလို့ခေါ်တယ်တဲ့ဘူးကအိမ်တော်ပြုတ်ထားတဲ့မျိုးသမီးတွေတနည်းနည်းနဲ့အိမ်တော်ပြုတ်ထားတဲ့မျိုးသမီးက10မျိုးရှိတယ်အဲ့ဒီ10မျိုးနဲ့ပြမလို့ရှိရင်လေမျိုးသားတွေဟာကမိသမီးဆန္ဒကထိုက်တယ်အမျိုးသမီးဘက်ကနေချိမယ်ဆိုလို့ရှိရင်အမျိုးသမီးတွေဟာကိုယ်နဲ့အိမ်တော်ပြုတ်ထားတဲ့ပုဂ္ဂိုလ်ကလွဲပြီးတခြားပုဂ္ဂိုလ်ကပြမလို့ရှိရင်မျိုးသမီးတွေကကမိသမီးဆန္ဒကထိုက်တယ်နော်ဖုံဖုံပြောပုံရဆိုလို့ရှင်အမျိုးသားတွေကအိမ်တော်မပြုတ်မချင်းအောင်ဘယ်မျိုးသမီးတွေမှဒီပြင်မလို့မရဘူးဆိုတဲ့ပုံစံမျိုးဖြစ်နေတာဟုတ်တယ် unlawful sex relation lawful ဆိုလူတိုင်းလူတိုင်းမှာနိုင်ငံထဲမှာလည်းဥပဒေတွေရှိတယ်လीမှန်ပါဘူးသူကထုံတန်းစင်လာအရာထိမြန့်ထားတာမဟုတ်ဘဲနဲ့အမီးရဲ့အုတ်ထိန်မှုအောက်ရှိတဲ့ဖေးရဲ့အုတ်ထိန်မှုအောက်ရှိတဲ့ဟာတွေနဲ့ဆိုရင်သူကကာမေစုမိတ်ဆာဆာရလို့ပဲခေါ်တယ်မျိုးသားတွေကပိုများတယ်တင်ပါဒါဖြင့်ပြည်တန်စာတွေရောအခကြီးငွေပေးပြီးတော့ပျော်ပါတာမျိုးကြာအဲ့ဒါတော့လွတ်တယ်သူကပြည်တန်စာကြတော့သူကမုဟုတိကာလို့ခေါ်တယ်မုဟုတိကာလည်းအဖြစ်ရှိတယ်မျိုးသားတွေကအပြစ်လွတ်တာနည်းတယ် unlawful မဖြစ်ဖို့ပဲရည်ချီတာပေါ့ဗုဒ္ဓဘာသာရဆိုလို့ရှင်အမျိုးသားနဲ့အမျိုးသမီးသဘောတူနေလို့ရှင်တော့မှဒီတရားဝင်လက်မထပ်ရသေးမယ်ဖြစ်ဖြစ်မိဘတွေရဲ့အုတ်ထိန်မှုအောက်မှာရှိနေသေးမယ်ဖြစ်ဖြစ်ဒီပြမမိလို့ရှင်ကာမေသူမိစ္ဆာစာရကံထိုက်တယ်လို့ရှင်ဗျာသူကတော့မိဘတွေကသဘောတူထားပြီးပြီဆိုရင်တော့သဘောတူခြင်းဒီပင်လင်ခွင့်ပြုခြင်းဖြစ်သွားပြီပေါ့မှန်ပါဗျာဘလို့ဖြစ်เสียအကြောင်းတော့မရှိတော့ဘူးလို့ထင်ပါတယ်မှန်ပါဗျာနော်ကျမနောက်တစ်ခုကကြတော့ယောက်ျားဖြစ်သူကအပီးတိုင်ယဟန်ဝတ်ခဲ့လို့ရှင်ရောမိမဖြစ်သူကွာရှင်ပေးခြင်းသင်ပါသလားဗျာအကေအဲ့ဒါကျမဗျာအဲ့ဒါကတော့ယဟန်ဝတ်တယ်ဆိုတာ renounce လုပ်တာပဲ renounce ဆိုတာဘာတွေကိုဆွံ့လို့ရတော့ဆိုရင်ဆွေမျိုးတွေကိုဆုံးလို့ရတယ်ကိုပိုင်တဲ့ပစ္စည်းဥစ္စာတွေကိုဆုံးလို့ရဆွေမျိုးဆိုတဲ့အထက်မှာထားလိုက်ပါတော့ကိုအိမ်တော်ရှင်အိမ်တော်ဘက်ကိုလည်းဆုံးလို့ရတယ်မှန်ပါဗျာဟောအဲ့ဒါတွေကို renounce လုပ်ပြီးတော့ရဟန်းဘုရားကူချတာမှန်ပါရှေခေထွန်းတန်းဆက်လာအဲ့လိုမှန်ပါဗျာသို့တော့အပြည့်တိုင်ကွာရှင်ပေးခင်ပေးခဲ့တဲ့မှာသလားဆိုတဲ့ပေးခွင့်ကြတာသူကကွာရှင်ပေးသည်ဖြစ်စေမကွာရှင်ပေးသည်ဖြစ်စေသူက renounce လုပ်တော့ရဟန်းဘုရားလို့ရှင်အဓိကကမိမစီမှာခွင့်မပန်းဘူးမိဘစီမှာပဲခွင့်ပန်းရမှန်ပါဗျာအမျိုးသမီးကသဘောတူသည်ဖြစ်စေသဘောမတူသည်ဖြစ်စေသူကအလိုလျောက်ရံဖြစ်သွားရင်ကွာရှင်မိသားဖြစ်သွားတယ်သူ့အနေနဲ့ကလည်းပန်းဆိုင်မှုတွေအားလုံးကိုဆုံးလပီးသားဖြစ်သွားတယ်မှန်ပါဗျာနော်မှန်ပါဗျာမှန်ပါဗျာအရှိရှိထုံးစံကိုပြောပြတာပေါ့နော်မှန်ပါဗျာတင်ပါဖျားလက်ထက်ကထုံးစံအပြည့်တိုင်ကွာရှင်ပေးဖို့ဆိုတာတရားဝင်ကွာရှင်ခွင့်အခုခေတ်လိုစာချုပ်တွေပါတယ် divorce လုပ်တာတော့မရှိဘူးတမပါဗျာသူတင်အောင်ဝတ်သွားတာနဲ့တပြိုင်တည်းကွာရှင်မိသားဖြစ်ပါပြီတမပါဗျာနော်အဲ့လိုဆွလို့တယ်ကွာရှင်ခွင့်မပေးဘဲယဟန်ပေါင်နဲ့ဝင်ကအတင်မရအဖြစ်အရာရောက်နေစေလားဆိုတာနေမရလို့သွားနေရင်တော့ဒီကဘုန်းကြီးဘုရားဆွန့်ထုတ်ရမယ်သူကတမပါဗျာအဲ့မကျူးလို့ရင်တော့သူကနေလို့ရတယ်တမပါဗျာဒီလိုပဲဖျားလက်ထက်ကတထေသာသူဒိဋ္ဌာဆိုတာသူ့အမေဖေတွေစီကိုအတင်းကျပ်ခွင်တောင်းပြီးတော့ဝတ်တာမှန်ပါဗျာသူစနီးမယားနဲ့အိမ်မှာရှိတာပဲမှန်ပါဗျာသို့တော့သူပါမမပတ်သက်ဘူးဆိုလို့ရှိရင်တော့သူကရဟန်းကောင်းပဲမှန်ပါဗျာခုနလေပတ်သက်ရင်တော့
ก็เจ็บสิเลยนะมามาเนี่ยแล้วสาวยาเตียถั่วอาจจะเลยตัวยาเนี่ยตัวกว่าเส้นเงินมาหกคนตัวตัวเลยมาบัดเดือดฟูสระดีตัวนี้วันฉันน่าจะแข่งเนี่ยมิวส์มีนี่เนี่ยจ้ารอนับให้อีน้องมิวส์ยาละเปล่ายาเลยยาเลยส่วนตัวยาเลยมิวส์มีนี่มาไอ้นี่ยาท้องได้ยาเบี้ยวไม่สวยตัวมาตายอยากจะท้องงานดีพิเศษตายอยากจะท้องงานมาชาวใจไม่กูขายกุ้งสิ ตายอยากจะมาทวงงานลูกศิษย์ตัวที่ได้ไหมวันนี้กูจะเทกูรู้คุณเนี่ยเป็นมอนเซียนพามาเป็นสังเวชิวตายอยากจะทวงงานลูกศิษย์ตายอยากจะกูจำเป็นไปรู้ตัวตายก็ไม่คันนะตัวเราไม่คันนะผมได้ไหมตายกูจำเป็นไปตัวเสียมจีตายที่มีเสียบุษเรียมีดมีอะไรที่ได้ไหมพามาสักครั้งไม่มีสิโรตายนี่อะไรทั้งนั้นนะถ้าจะมุ่งรู้ ตัวตาดมีบัตรของอาวุโสเองตัวกว่าด้วยตาสวยคุกเข่าอะไรลุ่มสีดำเนาะสีดำเราได้ยังสุดตาสวยดีไทยบอสลงยาวจ้าใหญ่ยอดดูมือเนี่ยจะใส่เนี่ยป้าตาเนี่ยมันจะใส่ได้เนาะ